ဒီနေ့အကျဉ်းရိုးဒီမောင်နှမနဲ့ပေါ့နော်ကျွေးဆူထားရဲ့မောင်လေးမခန့်နဲ့မောင်လေးမခန့်ပထမဆူထားရဲ့ဆိုတော့နော်ဒီကျွန်တော်ကလည်းရမ်းပေါက်တယ်ဒီအစီအစဉ်ကိုဆက်တဲ့ဆိုတော့ဒီကျွန်တော်တို့ဒီဘက်ပုံစံလေးပေါ့အစ်စ်ဆန်လေးပြန်လုပ်ထားပါလေဆိုတော့အာဒီကျင်းကအမှန်တော့ကျေတော့မောင်နှမနဲ့ဘတ်ဂျက်ကလည်းမရှိတော့ကိုယ့်ဟိုဖုန်းနဲ့ရိုက်တာရှိတယ်ဒါပေမဲ့လည်းဆရာပေါ့နော်အော်လို့ငါတောက်ချောက်ကောင်းတာလေးလုတ်ခဲ့ပြီးပေါ့နော်ဟိုဒီဟာအမှန်တမ်းပြောရင်ဒီကားတော့မှာဟိုရက်ကလည်းကျင်းနေထွက်တာတော့တုံးတာများသွားတော့ဘတ်ဂျက်ကလည်းမရှိတော့အဲ့နကိုတို့အောင်ပြတော့အာရိုက်ပြီးမဲတဲ့ဆိုတော့သူကလည်းဒီကိုတို့အောင်ဆိုတာလည်းကိုယ့်ရဲ့မိသားစုဖြစ်နေပြီအကိုလိုလည်းဖြစ်နေပြီဆိုတော့သူကရိုက်ပြီးမဲဆိုတော့အရန်ကိုပြောပြောရှင်ရှင်နဲ့ကိုချက်ချင်းကိုဝေစားရပါတော့ဝယ်ပြီးတော့ရိုက်ပြွာတော့ဟုတ်အဆင်ပြေဖို့ခက်တယ်ဟုတ်ကျော်လာမောင်လေးရောဟိုကျွန်တော်တော့ဖောင်းရောကျွန်တော်အစားတည်းဟိုအဆွေးမှုဆိုတော့ရပါတယ်ဒီလောက်ပါပဲဟုတ်ဟင်းမင်းကောင်ကြည့်ပြီးကြည့်တော့ကို့သူ့ကြောက်တော့လေကို့ဘယ်လိုပြောရမလဲမောင်နှမရေလို့ဖြစ်နေရတယ်တလားဘလို့မကိုဒီအာဥပမာဒီစားတယောက်လို့လည်းမူးထက်လို့မရတာဒိတ်ဆုံးမဲအဲ့တော့တခါမှလည်းလို့မဖြစ်ဘူးဒါအရင်ကြီးကမျက်နှာချင်းရောကမျက်လုံးချင်းဆိုင်တာလည်းကြီးကျင်တယ်လုံးဝမရဘူးနော်တချင်းကလွမ်းဆဲမှုဆိုတော့ကို့ကတောက်သေးပဲအဲအဲ့လိုပဲသူ့ကိုတိတ်မကြည့်ဘူးအဲ့လိုပဲဆိုလိုက်ရတာခုနမျက်ရည်ကြည့်တယ်ရည်ရောအသေးကွယ်ဒီပြေသွားရလေဘယ်ဝဲရလဲတကူမောင်တကူမတရားဒီနေ့ကတော့တော်တော်ကြီးကိုမတရားပါတော့နော်ဒီလိုမှပြီးတော့မောင်လေးနဲ့ကြတော့လေဒီပထမအဲ့လိုကအမှန်မှန်တော့မျက်နှာချင်းလေးပါလေးဆိုင်ပြီးတော့မျက်လုံးချင်းလေးပါလေးစုံပြီးတော့လူဝမ်းဆွေးမှုနဲ့ဆိုတော့အဲ့လိုတော့ရှိတယ်ဒါပေမဲ့သူ့ကမျက်နှာချင်းအော်မျက်နှာဆိုင်နိုင်ကိုကြီးကျင်းတော့ကိုမောင်လိုပြင်နေရလေအဲ့လိုပြင်တာသူ့ရှင်တော်ရဲ့ပေါ့သူတို့ကြာရန်ကြီးကျင်းတော့ကိုမောင်လေးလိုပြင်နေရလေလုံးဝချစ်သူပြောလို့ကံသားလို့မရဘူးဖြစ်နေအော်ကံသားလို့မရမလို့တော့ပေါ့နေနေဟုတ်တယ်အဲ့ဒါပြတ်တယ်နော်တရားဝင်နေလေတရားဝင်နေလေအမမန်တော့မောင်းတော့လေဒါပေမဲ့သူ့ကြောက်တော့ဒါရသေးတယ်သူ့ကြောက်တော့ဘယ်လိုပြောမလဲအမဘယ်လိုပြောဒီတချင်းဆိုတာသူတို့ဖြစ်ဖြစ်မယ်နောက်တစ်ခုကကြာတကယ်ကိုဘယ်လိုပြောမလဲတရားဝင်ဆိုတာကြတော့လေဒါမောင်နှမလူနိုင်နေလေဟိုအရင်ဟို close ဖြစ်ပြီးအဲ့လိုကြီးတိတ်မဖြစ်သေးဘူးဗောသူ့ကြောက်တော့ကိုမောင်လိုပဲပြောတာချင်းနဲ့ကိုပြောတာချင်းပြောချပလိုက်တာအဲ့လိုမျိုးဆိုတာဒါရင်းနေနေတော့ကြာအဲ့ဒါကြောင့်လည်းပါတော့ဟုတ်ဘာဘာသူ့ကပဲသူ့ကပဲဘလို့မှနမ်းလို့မရဘူးတိတ်နေရောအာလူတူမင်းကဲဟိုကကျောင်းရောင်ကအစင်ပြိုးခတ်နေရောအစင်ပြိုးခတ်တယ်ဘလုံးဝမရဘူးမျက်နှာချင်းလို့နည်းနည်းကလည်းမျက်နှာချင်းကိုမဆိုင်တော့ဘူးအစင်ပြိုးခတ်သွားပြီပေါ့အဲ့လိုပေါ့မကွဲရမှာနောက်ဆုံးနေဟုတ်တယ်တချင်းကလည်းဒီအစင်ပြိုးခတ်တယ်ပေါ့နော်တချင်းရဲ့မူကလည်းအဲ့လိုဖြစ်နေပြီးတော့ဒီမောင်နှမတွေဆိုတော့လူမအောင်မရဘူးအဲ့တော့ဒီချစ်သူတယောက်လို့ကြတာအဆင်မပြေဟုတ်ဘလို့ဖြစ်တော့တယ်ဆိုတော့ဒီလိုကချယ်ရီကတော့အဲ့လိုအချင်းကလည်းပေါ့ the music တိုက်စမ်းလာလေးတွေနောက်စာသားဆန်းဆန်းလေးတွေကိုကတိုက်တိုက်တော့အဲ့လိုပဲပေါ့အကိုကြီးတချင်းကလည်းဒီဆိုတချင်းလေးကတော်တော်လေးကိုဒီချီအားရတာပေါ့နော်ဒါပေမဲ့ तू ကတခုရှိရဲဘာလို့ဆိုတော့အရန်ချွဲနေတာအရန်ချွဲတချင်းလေးကအရန်ချွဲပြတော့တာမှာကာကြီးလုံးနဲ့ချမ်းရင်ကိုမလေးချစ်တဲ့ကိုဒုကိုကိုဆိုရဲအဲ့လိုမျိုးဆိုဘယ်လိုမှလဲဟိုဒီကလေးလေးကောင်းမလေးတယောက်ကွာအဲ့လိုမျိုးဆိုနေတော့ကိုကြတော့လေအဲ့လိုအပြင်မှာယောက်ျားဆန်နေပြီးရမလားဟိုအခြားမင်းကလေးလိုနွဲ့နွဲ့ညောင်းညောင်းနေရဲ့ဒီမဟုတ်တော့အဲ့ဒီချင်းကိုဆိုဖို့ရှက်နေတာပေါ့နော်အဲ့လိုဆိုစဉ်းစားနေတာဟုတ်စဉ်းစားရမယ်ဦးလေးပါလေလာမယ်ဘာလို့ဆိုမျိုးစုံပေါ့အဲသူ့သူ့ရွယ်စားတဲ့လူအကုန်လုံးကိုဆိုပါအာမောင်လေးကနေပြောကိုကနေဦးကနေအဖတွေပါလာမယ်မောင်ချင်းနဲ့ပတ်သက်ပြီးတော့ချစ်ပါပြောချင်တယ်ဆိုဒီနေ့တော့မှလည်းဩဝါတဲ့မာမလည်းမတာမလားတဲ့ကျေးရီဝင်မန်းဆင်းရတဲ့စိတ်ကြိုးပါဝင်ပြန်ပြန်ပြောလိုက်တယ်ဘာမှမမှမဟုတ်ဘူးလို့မောင်ရဲ့မလည်းလို့အဲ့လိုပြန်မလိုက်တယ်အဲ့နဲ့သူတော့ပေါ့ပေါ့နော် sorry ပါအဲ့မထည့်ဘူးကြည့် post ကိုပြန်ဖြတ်သွားတယ်အဲ့အဲ့လိုပေါ့နော်ဘာဖြစ်တော့တချို့ကတော့ဝေဖန်တာပေါ့လေဒါပေမဲ့ကျေးရီကမနိုင်ပြောလို့ရှိရင်တော့ကိုယ့်ကိုဘယ်လိုပဲပြောပြောလို့မုန်းလို့လည်းမရဘူးသိလားဘာလို့ဆိုတော့လူတွေကဟိုကျေးရီကဘောကွာအချင်းခဏလေးပဲတောင်းတော့မုန်းလို့ရှိရင်မရဘူးသိလားဟုတ်ကောဘလိုပဲမှန်မှန်ဒါကြီးကိုလည်းတွေးပြီးတော့လည်းထိုင်ပြီးတော့စိတ်ညစ်လို့စိတ်ညစ်တဲ့ဘဲမှလည်းမပါဘူးဘာလို့ဆိုတော့ဒါကဘောကခဏလေးပဲဘောရဲ့စိတ်ပိုင်းတစ်ခုပဲလို့ပဲတွေးထားတယ်ဆိုတော့မုန်းလည်းမုန်းကိုယ်အဲ့လိုမှန်လို့လည်းဒေါသလည်းမချက်ဘူးဘာလို့ဆိုတော့တချို့ကလည်းချစ်တဲ့စိတ်နဲ့ပေါ့အဲတချို့သူတို့အမြင်မှာကိုကတော့အာဟုတ်နေပြီဆိုပြီးတော့လှုပ်လိုက်တယ်ဒါပေမဲ့သူတို့အမြင်မှာတော့မကြိုးဘူးပေါ့တချို့ကလူကအမြင်မျိုးမျိုးရှိရဆိုတော့လေအဲတော့မကြိုးဘူးလို့ထင်လို့ပြန်မှန်နေဆိုရင်လည်းဒါကိုယ်ကလက်ခံပြရမှာပေါ့ဒါအဲ့လိုမျိုးဆိုတော့လူကသူ့အမြင်နဲ့ပြီးဆိုတော့ဘလို့မမမမအခြေဖြစ်ပါအရှင်ကိုကိုရံနဲ့ညီမတွေပါတီယိုအကောင်လုံးနဲ့ပတ်ပြီးသားနဲ့ညီမတွေကိုကိုရံတို့ကိုကိုရံတို့ရေးမေးလိုက်ပြောအချိန်ပြန်ပြောညီမတွေလားဟုတ်တယ်ဒီညီမတွေလားဖြစ်အမမန်တော့လေပြောပြမယ်အဲ့လိုလျှောက်ပြီးတော့လေဟာဟိုလူနဲ့တက်မလာဟိုအချင်းခံနေရတာဟိုကို့မှာပိုင်ရှင်မရှိသေးလို့အဲ့တော့တယောက်ယောက်ကဒီကနေကြည့်နေတယောက်ယောက်ကတော့ကျမတို့လာပြီးဒီသားကပြောမှရတော့မယ်အဲ့ဒါမှပိုင်ရှင်ရှိမှဘယ်သူမှမဆိုင်ရတော့ဟုတ်တယ်မလားဒီပိုင်ရှင်တွေကိုนี่แกได้อีกอ่ะเนาะเนี่ยแม่เนาะมะม่าจ้ะเนาะมะม่าเนี่ยมุเอ้มะบัวจ้ะมะม่าอีมุเอ้ดีอ่ะมะม่าเลยมุอะน่ะกว่าเนาะเพราะฉะนั้นน่ะจ้ะเลยอํานาญบอกให้เนาะโกแล้วเราก็ไม่นั้นปูป่าวไปอ่ะมาล่ะเออ
အပိုင်းညာတော့တိကျအနန်းလေးပါပြင်အောင်တယောက်တော့ထားမှဖြစ်တော့မယ်ပထမဆုံးအနန်းလေးပေးလိုက်တာတရားအောင်ဆေးတော့မယ်မမဆေးတော့နေဘုရားဟုတ်ပါဟုတ်ကိုအခုအတွက်လောက်နေပါတယ်ကိုတက်အခုလုံနေပြီးတော့ online မှာတင်လို့တော့ခင်းနေဆက်ပြီးတော့လုံနေပါတယ် online shopping လုပ်မယ် online မှာဟိုတင်လို့ခင်းနေစစ်တွေလုံနေပါတယ်အရင်မိုက်တယ်သူတခြင်းနေဘာလို့တခြင်းနေကြအဲ့လိုပဲအဲခြေရသူ့ရဲ့မှုကိုအရင်ကြိုက်တယ်သူအခုသူ့ရဲ့တခြင်းဆိုတော်လေးမိုက်တယ်ခုကောင်းမှနားအောင်ရဲ့ခြင်းဆိုခြေရပြောတယ်အဲ့ပုံမှာယုံကြည်မှုရှိရဲ့သူတခြားလေးထုတ်ဖို့ဖြောက်ပေးထားတယ်ပေါ့သူကအမှန်တမ်းပြောရင်တော့သူကအဲ့လိုအမှန်တမ်းပြောရင်တော့သူကတော့လေအသေးခွဲကြောင်ဆောင်တာသူကမခံစားတတ်ဘူးအမမနော်လေဒါအင်းလေးပဲအဲကွင်းကြီးကလျှောက်ဆောင်နေသူကလည်းသူသိမလားဟိုပုံရမ်းနေလျှောက်ချနေပြမှာပေါ့လေတကယ်တကယ်တော့သူသိမကွဲပါဘူးသူကြော်နေအခုလက်ရှိကသူရမ်းကြော်နေတွေ့ပါအမလေးကပြောပါဦးအဲချယ်ရီကတော်တော်များများကချယ်ရီကိုပါပြောရမယ်အဲ့လိုမကွေးနှစ်မောက်ကတော့အဲ့လိုနေရဆိုရင်မယုံကြဘူးပါတော့ဆိုတော့ချယ်ရီပုံစံကိုအဲ့လိုတိုင်းရင်းသားလိုအဲ့လိုမျိုးခင်ကြပါပေါ့ဆိုတော့ချယ်ရီကလည်းငငယ်တဲ့အကြောင်းတက်တော်အတိုင်းလေဒီခွင့်ရတကယ်ချင်းလေပေါ့နော်ဒီတွေ့ရင်နေပါကျင်းနေတော့အဲ့လိုမျိုးနဲ့ပေါ့နော်များသူတို့နဲ့ပေါ့မျိုးကစကားဝဲတာဝဲပြီးတော့ကလေးလေးကလည်းဒီမှာကြီးပြီးတော့အဲ့လိုပေါ့နော်ဒါမဲ့လည်းအဲကိုကနေရပြတဲ့အဲ့ဒီစိတ်တော့ရှိတယ်အဲ့လိုမျိုးပေါ့နော်အဲချယ်ရီဆိုလို့ကျင်းအဲ့လိုမကွေးတို့နတ်မောက်တို့မှာပေါ့နော်အဲ့လိုပေါ့ကိုကိုမျိုးကိုရောကိုနေမှာပေါ့အဲ့လိုဆိုးကျင်းနေပေါ့တချို့ကကြလည်းမတိဘူးအဲ့နေတော့လေဒါမဲ့ခုနောက်ပိုင်းတော့ပြောပြပါလေနင်းရတယ်ဒါမဲ့သူကအကွာအင်တာဗျူးတွေပါပြောလို့ရတယ်သူကမထည့်ပြလိုက်တာပေါ့နော်ဒါပေမဲ့အခုတော့ပြောပြချင်တာလေဆယ်ပြီးကမကိုတိုင်းနှမောက်မျိုးတမလန်းမျိုးပြီးသွားပါရှင်ရှိပါတယ်လုတ်ပေးချင်တဲ့စိတ်ကဒါပေမဲ့လည်းစိတ်ကင်းမှထားရကောင်းမှာတကယ်လုတ်ပေးနိုင်မှာဝုန်းဆိုလုတ်ပေးလိုက်တယ်ဘာလို့လဲမလုတ်ပေးနိုင်သေးဘဲနဲ့ပြောတာကြတော့မကောင်းဘူးစိတ်ကင်းမှလည်းရှိတာပေါ့ဟုတ်ပါ Ever Success Media လည်းဒီမကပို့ပြီးတော့မှတိုးတက်ပါစေဒီလိုဆိုဒီ Media နဲ့ဆိုင်ရာလုပ်ငန်းတွေအားလုံးလည်းဒီကပို့ပြီးလုတ်နိုင်ပါစေတင်းတင်းကြပ်ကြပ်လုတ်နိုင်ပါစေလို့ကိုပဲကလာပြီးလို့ရှင်လက်တိုးတက်အောင်ပါပို့ပြီးတော့မှာတော့ငြင်းငြင်းလေးပြီးပါတယ်တော့ကိုပဲစီလဲကျော်တက်ရဲ့စီတော့မလဲဘာသာပြီးပို့ပြီးတော့အောင်မှုမှုညားရပါလို့လို့ခင်ဗျာပြာစီတော့ရတယ်တော့အရန်ကိုစီတော့ပြေတော့မှာသူကတော့တော့စုမတောင်းဘူးအောင်မှုမှုညားရပါလို့ဟုတ်အဲ့တော့ပြန်မှာသကောင်းပြောတယ်ရဲအေးလို့ဟုတ်